ဟယ်လိုဒါလေးကတော့ customer စိတ်တိုင်းကြလေးပေါ့နော်ကလေးကလေးနဲ့ကောင်းစီကွင်းလေးကိုလုပ်ပေးထားတာပဲဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်